ရကိုရီးယားနိုင်ငံမှာယခုသတင်းပါတွင်ကြေပါမယ်။နေပေါင်း80ပြည့်အောင်ဝင်းနဲ့ခန္ဓာကိုရုရှားကာဝေးဝန်ကြီးစာဂျီဖရန်ကုကနဲ့ကိုယ်စားလှယ်ဖွဲ့တက်ရောက်မယ်လို့မြောက်ကိုရီးယားနိုင်ငံပိုင်း KCIA သတင်းတွင်ဖော်ပြထားပါတယ်။ပျောက်ရန်ပြုတ်တော်မှပြုတ်လုံးမဲ့အောင်ဝင်းနဲ့ခန္ဓာကိုတရုတ်ကွန်မြူနီပါတီရဲ့ပေါ်လစ်ဘီရိုအဖွဲ့ဝင်ဖြစ်တဲ့လီဟောင်ချုံနဲ့တရုတ်ကိုယ်စားလှယ်အဖွဲ့နဲ့သူတက်ရောက်မှာဖြစ်ပါတယ်။မြောက်ကိုရီးယားကတောင်ကိုရီးယားနဲ့ဆက်ဝါးကိုအဆုံးတက်ခဲ့တဲ့1953ခုနှစ်စစ်ရဲ့စာရေးသဘောတူညီချက်ရဲ့နှစ်ပတ်လည်နေ့ဖြစ်တဲ့ဇူလိုင်28ရက်နေ့မှာတော့အောင်ဝမ်းနဲ့အထိမ်းအမှတ်ကိုပြုလုပ်လို့ရှိပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်အီဆွန်ကအင်အားသုံးပြီးတောင်ကိုရီးယားနဲ့ပြည်လဲပေါင်းစည်းရန်ကြိုးပမ်းခဲ့ကဒုတိယကမ္ဘာစစ်အပြီးမှာတော့ရုရှားနဲ့အမေရိကန်တို့အကွဲပြတ်ဖြစ်ခဲ့ချိန်မှာတရုတ်နဲ့ရုရှားကကြောတောက်နောက်ခံပြုခဲ့တဲ့မြောက်ကိုရီးယားနဲ့အမေရိကန်ရဲ့ကြောတောက်နောက်ခံကိုရရှိထားတဲ့တောင်ကိုရီးယားကြားစစ်ပွဲရတော့1950ပြည့်နှစ်မှာစတင်ဖြစ်ပွားခဲ့ပြီးလူပေါင်းတန်းချီတည်ဆုံးခဲ့ရပါတယ်။ယခုနှစ်ကဆက်ရဆိုင်တဲ့နှစ်ပေါင်း80ပြည့်နှစ်လည်းဖြစ်ပါတယ်။ကိုရီးယားကျွန်းဆွယ်ကတောင်နဲ့မြောက်ကြားစစ်မဲ့ဆုံပြည့်နှစ်ချမ်းကွက်ခဲ့ပြီးတန်းနဲ့ချီတဲ့မီတာစုများကွဲကွာခဲ့ရတာဖြစ်ပါတယ်။ယခုနှစ်အောင်ဝဲခံအခမ်းအနားများမှာပြောင်ရဲမျိုးတော်မှာအကြီးစားစေးပြအခမ်းအနားလည်းပါဝင်မယ်လို့ KCN သတင်းတွေထုတ်ပြန်ထားပါတယ်။မြောက်ကိုရီးယားကကိုဗစ်ကပ်ရောဂါစတင်တဲ့2020ပြည့်နှစ်အစပိုင်းကနေကသူ့ရဲ့နယ်စပ်များကိုပိတ်ခဲ့ပြီးနောက်အဲ့ဒီအောင်ဝဲနဲ့အခမ်းအနားဟာမြောက်ကိုရီးယားရဲ့မဟာမိတ်များဖြစ်တဲ့ရုရှားနဲ့တရုတ်ကိုယ်စားလှယ်များလာရောက်တဲ့ပထမဦးဆုံးခေးစဉ်လည်းဖြစ်ပါတယ်။တရုတ်နေနဲ့သူ့ရဲ့ရေပိုင်တပ်ကိုမြောက်ကိုရီးယားကိုအသုံးပြုခွင့်မပေးရန်စစ်မှုထိန်းသိမ်းခွင့်နိုင်ငံဖြစ်တဲ့ G7 နဲ့ဥရောပတမကတို့ကစာတစောင်းရေးသားပေးပို့ခဲ့ပါတယ်။အဆိုပါတောင်းဆိုမှုကိုတုတ်ပြန်တဲ့အနေနဲ့တရုတ်ကသူကမြောက်ကိုရီးယားပေါ်ချမှတ်ထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပိတ်ဆို့များကိုတိကျစွာလိုက်နာမှုရှိတယ်လို့ဇူလိုင်24ရက်နေ့တွင်ပြောကြားခဲ့ပါတယ်။တရုတ်နဲ့မြောက်ကိုရီးယားကြားလျှို့ဝှက်ဆက်ဆံများကိုသိရှိရန်ခက်ခဲတော့လေ။တရုတ်ကမြောက်ကိုရီးယားရဲ့ကင်မျိုးဆက်30ဆလုံးရဲ့အစိုးရများကိုအဆက်မပြတ်ထောက်ပံ့ပေးခဲ့ပါတယ်။ကျွန်တော်တို့မြောက်ကိုရီးယားတို့တင်ပို့တဲ့တရုတ်ရဲ့ပို့ကုန်ပမာဏကပြီးခဲ့တဲ့နှစ်ကနေနှိုင်းယှဉ်ပါက8ဆကျော်မြင့်တက်လာခဲ့တာပဲဖြစ်ပါတယ်။